Hello, မင်္ဂလာပါ။ဟုတ်တယ်မင်္ဂလာပါဆရာ။ကိုမိုးလင်ဒီပဒီအနုပညာလောကကိုစတဲ့ဖြန်းသားတဲ့အချိန်လေးနဲ့တည်ကြားတဲ့အချိန်လေးကိုတီးပြရစီ။ဟုတ်ကဲ့ခင်ဗျာ။ကျွန်တော်ဒီပဒီအနုပညာတော့ငယ်စဉ်ကတည်းကဝါသပါတယ်ပေါ့လေ။အဲပါတယ်ပဲခုပါဘူးပေါ့နော်။အကြောင်းတွေမှာတိုင်ပွဲတွေဝင်တိုင်းနဲ့မှာကျွန်တော်လည်းဆရာတော့ဒီနေ့ဒီတန်ဒီအကြီးအကျောင်းမှာဒုတိယနေ့တက်ပေါ်ဆရာတယောက်ပါဟုတ်ဟုတ်ကဲ့ပါဆရာဆရာနေပြီးတော့ကျွန်တော်ရေးစည်ကိုဘယ်လိုရေးချရလဲဆိုတာကိုတော့မူလတန်းအထက်တန်းအကျောင်းကြီးပေါ့နော်ကျွန်တော်ကြံပွဲတွေဝင်တိုင်းတဲ့အခါမှာအဲ့ဆရာကဒါဒီစည်ရေးတဲ့အခြေခံလေးကတော့ကျွန်တော်သင်ပေးခဲ့ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုမိုးလွင်ဒီကိုမိုးလွင်ကရေစေကိုအယံဝတ္တနာပါလို့ရေစေပညာမှာလဲစိတ်ဝိဒ္ဇာရေဆွဲလောက်တော့ကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့အဲ့လိုရေစေပညာကိုတည်တည်ချာချာဂဂနနရေဆွဲနိုင်အောင်ဖြစ်စီအောင်နဲ့လိလောက်ခဲ့ပါတယ်ခင်ဗျဟုတ်ကဲ့ဟိုပတိပညာနဲ့ပတ်သက်ရင်တော့ဟိုပတိဒီလိုတည်းများဆရာတွေအားလုံးနဲ့ကျွန်တော်ရင်းနေဆရာတွေပြီးပါတယ်ဟုတ်ကဲ့ပါနဲ့အဲဒီကိုဝါနာပါလို့ရေးဆွဲနေတာလေးကိုကျွန်တော်ဟိုပြောတဲ့အမှန်ကြီးနေရတယ်ဒီဝါနာဥက္ကဋ္ဌမှာမှန်ပါဝင်ပြီးတော့အဲ့မှာပုံလေးတွေတင်တဲ့အခါကျတော့ဒီမိတ်ဆွေတွေပြောတာအဲတူလာတဲ့အခါမှာဆရာတန်ခိုက်ဆိုးရဲ့ကိုမီနဲ့ပဲကျွန်တော်ဆရာဥလာမင်းဆရာခိုင်မင်းတာနဲ့တွေ့ဆုံနေရတယ်ပါခင်ဟုတ်ကဲ့ပါဒီမတန်နေရတဲ့ကျွန်တော်ဆရာဦးမင်းဆရာဦးအောင်ပြင်းလို့ရဲ့အခြေအနေလည်းဒီလာတိတ်ပါတယ်ဒါမှမဟုတ်တိတိကျကျရဲ့ပြီးတော့တင်ကြားနေတာမျိုးလည်းရှိရပါဟုတ်ကဲ့အခွင့်အရေးရတာကအဲ2016မှာကျွန်တော်ဆရာဦးလာမင်းဆရာခိုင်မင်းတာနဲ့တွေ့ပြီးတော့သူတို့ဆရာနေတဲ့ရေလူပညာကိုပို့ပြီးတော့ဒီရရှိခဲ့ပါတယ်ဟုတ်ကဲ့ပါခင်ဗျအဲကိုမိုးလေးရဲ့ရေစေလူပညာကိုလိလကြည့်တဲ့အခါမှာညီမရှုခဲအငွေအသေးတွေကိုအများကြီးတွေ့ရပါတယ်ဟုတ်ကဲ့အဲ့လိုမျိုးဖြစ်လာကျူးစွားခဲ့တာလေးကိုတီးပြရစီဟုတ်ကဲ့ကျွန်တော်တွေ့ရတာတော့ဟိုဒီမြင်ကွင်းเนี่ยကျွန်တော်အတွက်ကတော့ကြည်လင်လန်းဆန်းပြီးစိတ်အေးချမ်းစေခြင်းစိတ်အေးချမ်းနဲ့အရာတာရပါတယ်ဆရာအဲ့လိုကျွန်တော်ကလည်းကျွန်တော်ရေးဆွဲတဲ့ပုံလေးရတယ်တဲ့လူတွေလည်းအဲ့လိုမျိုးကြည်လင်အေးချမ်းနဲ့စိတ်ခံစားမှုကိုရစေခြင်းနဲ့ဆန္ဒပါဒါကြောင့်မို့ဒီလိုရှုခင်းတွေပို့ပြီးတော့အသားပေးပြီးတော့ကျွန်တော်ရေးသွင်းလိုက်ပါမယ်။ဟုတ်ကဲ့ပါကျေးဇူးပါ။ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်။ယခုပြသတဲ့ပါရမကျိတ်တပူတော်ဆိုးပေါ့နိ။ဟုတ်ကဲ့။ကိုမိုးလွေရဲ့ပါရမကျိတ်တပူတော်ဆိုးလေးဖြစ်ပေါ်မှုလေးကိုဘယ်လိုမျိုးကျူးစွခဲ့ရတဲ့ဆိုတဲ့အကြောင်းလေးကိုပြောပြပေးပါဦး။ဟုတ်ကဲ့ခင်ဗျာဒါကတော့ကျွန်တော်2016ညစပြီးတော့ရေးခဲ့တာ2018-19မှာတော့အဲ2018နောက်ပိုင်းမှာတော့ပြောင်းလဲနေတော်တော်များများတော့ဘလူးရှိုးတွေပေါ့နော်ပို့ဆူလိုက်ပြရတဲ့ဘလူးရှိုးတွေမှာဒီပါလီပါတဲ့မြို့နယ်ပွဲတွေရောတခြားဆရာမားများပြကြတယ်အဲဘလူးရှိုးတွေမှာလည်းဝင်ပါပြခဲ့ပါတယ်ဒါပေမဲ့ဆိုလိုကိုတော့လုပ်ဖို့တော့ဒီကရည်ရွယ်ချက်တော့မရှိဘူးခင်ဗျအခုအချိန်မှာကိုကိကနာနောက်ပိုင်းမှာတော့တော်တော်လေးနဲ့ရေးဖြစ်တယ်ပေါ့ဒီဘယ်မှလည်းမဆွဲဖြစ်တယ်ရေးဖြစ်တာလို့ဒီမှာကြာကြမ်းပိုင်ရှင်ဖြစ်တယ်အမှပြုံးစားနေရနေပြီးတော့အဲလို့ပြောမယ်မှပြုံးစားနေရနေပြီးတော့ကျွန်တော်တို့ဒီဆိုလိုပွဲလေးဖြစ်မြောက်အောင်လို့ပံ့ပိုးပေးတာဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ပါဆက်လက်ရေးလဲပါရမကျိတကူတော်ဆိုးမသည်တကူတော်ဆိုးပေါင်းများစွာဖြတ်သားနိုင်ပါစေလို့ကျွန်တော်ဆက်လက်ပြုလိုက်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်